အဲ့ဒီဟိုက်ဆာကော်မတီကတော်တော်ကိုအရေအသွေးညံ့နဲ့လမ်းခင်းနဲ့ဒီစရင်နဲ့ခင်းတာဗျဒီဟာကဒီမျိုးပေါ်မှာအခုကြဲတွေတဲတွေနဲ့လာပါတယ်အဲရှုံးနေဘွက်တွေဖြစ်တယ်နောက်တကရင်တွေကကွေးပတ်ရှောင်းတယ်အရင်တိုင်းမှုတွေဖြစ်တယ်အဲဘလူဘောက်ကိုသွားရလာရင်အဆင်မပြေအောင်ဖြစ်နေတယ်မျိုးရင်းလမ်းမျိုးလေကောင်လမ်းကြီးဖြစ်နေတယ်ဗျဟုတ်ပြောမယ်ဆိုရင်ကျွန်တော်တို့မျိုးရင်းမှာဘလော့ဖြစ်တာပေါ့နော်နည်းနည်းရင်ကျော်ကြက်တဲ့မှုတွေဖြစ်တယ်ဟိုရုံးသွားရုံးလာကြောင်းသွားကြောင်းလာအဆက်ဆက်ရရပေါ့အားလုံးတို့အချိန်နေနောက်နေမှုဖြစ်တယ်ဟိုအရိယာတွေထက်ဆိုင်ဆောဆောကပြောတဲ့ကလေးငယ်တွေစပယ်စီတဲ့လူတွေကြောင်းသွားကြောင်းလာတွေအတွက်အနေနဲ့မကင်းပါဘူးကျွန်တော်ကပို့ပြီးတော့စိုးရိမ်မိပါတယ်မွေးနေတာတခုရဆိုရင်တော့ဒါသူ့ရဲ့foundation ကောင်းခဲ့လို့ရှိရင်ဒါပြက်ခဲ့မယ်ဆိုတော့အဲ့တော့မပြက်နိုင်ဘူးပေါ့ဒါမိုးရင်းကတော့ဒါဒီဟိုဆွဆွမှုတော့ရှိနေမှာပဲဒါမဲ့လည်းဟိုတခြားနေရာတွေကြောင့်မဖြစ်ပဲနဲ့ဒီနေရာကြမ်းမှလာဖြစ်တယ်ဆိုတော့ဒါအရင်တည်းက foundation မကောင်းခဲ့လို့အဲ့လိုမျိုးလို့တတ်မှတ်လို့ရပါတော့ဒါမှအခြေအနေရဆိုရင်တော့နေရာတိုင်းပါလို့လို့ပဲအခုဒီမျိုးတွေကမထွက်ခင်ဒီမျိုးတွေမှာမျိုးတွေကအထွက်ကိုတော့မပြောတော့ဘူးမျိုးတွေကမာရီယံကိုလမ်းတွေကလုံးဝကိုပြောပြောကြောက်ပေါက်မှန်လို့ဖြစ်အကုန်လုံးခွက်ဂျိုင်းခွက်ကြီးဂျိုင်းခွက်ဂျိုင်းခွက်ဂျိုင်းခွက်ဆိုတာဂျိုင်းခွက်ဆိုတာသေးသေးလေးမဟုတ်ကြီးကြီးတွေပဲဒီဂျိုင်းခွက်ကြီးတချို့နေရာတွေမှာကတ်တရာတော့ခင်းတယ်ခင်းတဲ့နေရာမှာလည်းကတ်တရာနေတော့ပြန်ဖားတယ်ဖားတယ်ဆိုတော့ညာလည်းနီးစနစ်မှန်မှန်မှုကြောင့်ဒီနေ့လိုမျိုးဖားတယ်မနေ့ပြန်ဆိုရင်အဲ့ကတ်တရာတွေကမရှိတော့ဘူးအဲ့တော့နောက်ဆုံးကြတော့ဘာဒီခံစားရလဲဆိုတော့တချို့မျိုးပြင်မှာဆိုရင်သဲနဲ့ကြောင်းနဲ့ရောပြီးခင်းတဲ့အတွက်ကြောင့်မို့လို့မိုးရွာတဲ့အချိန်မှာတော့မသိသာပေမဲ့ကျွန်တော်တို့နေတာတဲ့လူအချိန်မျိုးကြရင်အဲ့ဖုန်နေသဲတွေအဲ့သဲတွေကနေထွက်တဲ့ဖုန်နေသဲတွေကနေဒီကြီးသူတို့ကဆိုးရတာအဲ့လေတုညံ့ညမ်းမှုကဆိုးရတာဒုက္ခပေးနေရတယ်အဲ့ဖြစ်ပျက်တွေတောက်ချောက်ကျွန်တော်မျိုးလူရကျွန်တော်ဟာမျိုးသူမျိုးသားတွေရောခီးသွားလာတဲ့ပြည်သူတွေပါခံစားနေရပါတယ်2023မှာကျွန်တော်ဥဆောင်ပြီးတော့ဒီအိုက်စတာကော်မတီကအခုလိုပဲဂဲတွေတဲတွေနဲ့ဖာနေတယ်အဲကျွန်တော်တို့ဖုန်နေနဲ့ဘက်တီနဲ့ဖြစ်နေပြီးအများဆုံးဖြည့်ရှင်းပေးပါလို့ပြည်တော်စုအစိုးရအဖွဲ့ကိုတိုင်တဲ့ကပြည်တော်စုအစိုးရအဖွဲ့ကအင်ဂျင်နီယာချုပ်ပါတယ်နောက်တိုင်းအစင်အင်ဂျင်နီယာချုပ်ပါတယ်ဒီကော်မတီရဲ့အင်ဂျင်နီယာချုပ်ပါတယ်အဲ့ဒီပုံကိုညို့နယ်အုပ်ချုပ်ရေးအမှုတွေပါတယ်သူတို့နဲ့ကျွန်တော်တို့ဖြည့်ရှင်းမှုတွေပြုလုပ်တယ်အဲ့ဒီဖြည့်ရှင်းမှုပြုလုပ်တာကအခုမြင်ရတဲ့ဗိုလ်ချုပ်လမ်းမကြီးကိုကွန်ကရစ်လမ်းခင်းပေးတာတယ်အခုမြင်ရတဲ့လမ်းကို AC ခင်းပေးပါမယ်တလအတွင်းခဝင်ဂရီပေးတယ်နောက်တဲနဲ့ကြောင်းနဲ့မပါဘူးကတ္တရာနဲ့နေရတဲ့ယိုလို့ခေါ်တဲ့ကတ္တရာနဲ့ကြောင်းနေနေရတဲ့ဥစ္စာနဲ့ဖာမယ်လို့အဲ့ဒီချက်ဂရီပေးပြီးတော့လုပ်ခဲ့တယ်ဒါပေမဲ့ဒီကော်မတီကအခုနှစ်ကာလနည်းနည်းလေးကြာသွားတယ်အခု2019ဆက်ကြီးရောက်တဲ့အခါမှာသူတို့ငွေပုံစံအတိုင်းပဲဂဲတွေတဲတွေနဲ့ဖာတယ်အဲလမ်းကိုဟိုနိုင်လုံကတ္တရာကိုလည်းအဲနီးစနစ်မှန်မှန်နဲ့စနစ်တကျမခင်းတာဘူး